ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ Access Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ PageMaker သင်ခန်းစာတစ်ခုဖြစ်တဲ့ကျွန်တော်အခုရိုက်ထားတဲ့ဒီစာတွေပေါ့နော်ဒီစာတွေကိုကျွန်တော်တို့စလုံးပေါင်းအမှန်ကျွန်တော် spelling check ဘယ်လိုပြုလုပ်မလဲဆိုတော့ဒီနေ့သင်ခန်းစာလေးမှာပြပေးတော့ဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ပထမဆုံးအခုကျွန်တော်ဒီရိုက်ထားတဲ့စာတွေအကုန်လုံးကျွန်တော်တို့ spelling check လုပ်ပြုလုပ်မယ်ပေါ့နော်Okay ကျွန်တော် Microsoft မှာလည်းကျွန်တော်မြင်ဝင်ထင်ပါတယ်เนาะဒီပုံစံလေးကျွန်တော် spelling check ပြုလုပ်တာမြင်ဝင်ထင်တယ်เนาะ Okay အဲ့တော့ကျွန်တော်တို့အခု PageMaker မှာလည်းကျွန်တော်တို့ spelling check ပြုလုပ်ကြည့်မယ်ပေါ့เนาะ Okay အဲ့တော့ကျွန်တော်တို့ဒီစာအကုန်လုံးကိုကျွန်တော်တို့ဆက်လက်မှတ်လိုက်ပါပေါ့เนาะ Okay control နေပြီးတော့ကျွန်တော်တို့ဒီစာအကုန်လုံးဆက်လက်မှတ်လိုက်မယ်เนาะဒီစာမို့တော့ဒါကျွန်တော်နမူနာပြတာမှာเนาะကျွန်တော်အခုကိုရိုက်ထားတဲ့စာတွေအကုန်လုံးကိုကျွန်တော်တို့spelling check ပြုလုပ်ချင်တယ်ဆိုရင်ဒါတွေအကုန်လုံးကျွန်တော်ဆက်လက်မှတ်လိုက်ပါတော့ control နဲ့ဆက်လက်မှတ်လိုက်ပြီးတော့ရင်ကျွန်တော်တို့ဒီမှာedit ထဲဝင်လိုက်ပါတော့ edit menu ထဲဝင်လိုက်မယ် edit menu ထဲမှာကျွန်တော်တို့ edit story ဆိုရှိရယ်เนาะသူရဲ့ shortcut key က control E ပါ okay အဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ်เนาะ okay အဲ့ဒါဝင်လိုက်မယ်ဆိုကျွန်တော်ဒီပုံစံလေးပေါ်လာမယ် okay เนาะပြီးတော့ရင်ကျွန်တော်တို့ကutility ထဲကိုထောက်ဝင်ရမယ်เนาะ utility ထဲကိုကျွန်တော်ထောက်ဝင်ရမယ် okayအဲ့တော့ကျွန်တော်ဝင်လိုက်မယ်ဝင်ပြီးသွားရင်ကျွန်တော်တို့ဒီမှာ spelling ဆိုတာရှိရယ်เนาะသူရဲ့ shortcut key က control L ပါ okay เนาะအဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ် okay အဲ့ဒါဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ spelling စစ်တဲ့နေရာကိုရောက်လာပြီပေါ့เนาะ okay အဲ့ကျွန်တော်ဒါလည်းကျွန်တော်အကုန်ဆက်လက်မှတ်ယူရဆိုရင်ကျွန်တော်ဒီမှာ start ဆိုတာကျွန်တော်နှိပ်လိုက်မယ်เนาะ okay ကျွန်တော် spelling စဆင်မယ်ပေါ့เนาะ okay အဲ့တော့ကျွန်တော်ဒါလေးကို start ဆိုတာနှိပ်လိုက်မယ်အဲ့ဆိုသူကပထမအောင်လို့ကျွန်တော်တို့ပထမဆုံးကျွန်တော်ချိန်ရမယ့်စာသားလေးကိုကျွန်တော်ပြရတယ်ပေါ့နော်သူမတင်ကားတဲ့စာသားလေးပေါ့နော် spelling မှားနေဆိုရဲစာကြောင်းလေးကိုသူပြရတယ်ပေါ့နော်စကားလုံးလေးတစ်ခုဒီမှာဖော်ပြပေးပေါ့နော် okay ဒီမှာလည်းကျွန်တော်တို့ဒီမှာဆက်လက်မှတ်ပြထားရပေါ့နော်ဒီမှာနော် okay အဲ့တော့ကျွန်တော်တို့ဒီမှာအရင်ပြင်ရမယ်ပေါ့နော်ဒီမှာပြင်မယ်ဆိုရင်ကျွန်တော်တို့ဒီမှာကြည့်လိုက်ပါစလုံးပေါင်းကကျွန်တော် PORGRAMS ဖြစ်နေရယ်စလုံးပေါင်းမှာနေပေါ့နော်ဒီမှာသူဖြစ်နိုင်ရရှိရယ်စကားလုံး3ခုသူပြပေးရပေါ့နော်ကျွန်တော် Microsoft မှာလိုပဲပေါ့နော်Okay ဖြစ်နိုင်ရရှိတဲ့စကားလုံးတွေရှားအဓိပ္ပာယ်တက်ရောက်တဲ့စကားလုံးတွေကျွန်တော်တို့เนาะအဓိပ္ပာယ်မှန်တဲ့စကားလုံးတွေဒီမှာအကုန်ဖော်ပြပေးရပါတော့ Okay အဲ့တော့ကျွန်တော်တို့ဒီမှာ PORGRAMS เนาะအဲ့ဒါကျွန်တော်တို့က program ပေါ့เนาะသူက POR ဖြစ်နေတယ်အမှန်တကယ်က PRO ပေါ့เนาะ Okay အဲ့ဒါကျွန်တော်ဒါလေးကို select ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာ replace ဆိုတာကျွန်တော်နှိပ်လိုက်မယ်ပေါ့เนาะOkay replay နဲ့လည်းဆိုကျွန်တော်တို့ဒီမှာပြင်ပြီးသားဖြစ်သွားပြီပေါ့နော်စန program လေးကဒီနားလေးမှာเนาะကျွန်တော်တို့မှာ program ဆိုကျွန်တော်အမှန်ဖြစ်သွားပြီပေါ့နော်ဒါ replay နဲ့လည်းဆိုကျွန်တော်ဒါလေးကိုပြင်ပြီးတော့သူကနောက်တစ်မှားနေတဲ့တခုကိုဒီမှာဆက်လက်မှတ်ပြပြီးဆက်လက်မှတ်ပြထားရပေါ့နော် Okay ဒီမှာလည်းကျွန်တော်တို့ဒီမှာ chain to sin တွေမှာဒါလေးပေါ်လာပြီ Okay ဒီမှာလည်းကျွန်တော်တို့ NEDD ပေါ့နော်သူ့အမှန်ကျွန်တော်တို့ NEDD ပေါ့နော် Okay E တစ်လုံးကြံခဲ့ရပါပေါ့နော်Okay ကျွန်တော်တို့ဒီမှာသူကတော့ဖြစ်နိုင်ရရှိအကုန်ပြပေးပါမယ်เนาะမတင်ငါ့ဆိုရင်ကျွန်တော်တို့ရိုက်ခဲ့တဲ့စာမှုပဲဖြစ်ဖြစ်စာရွက်ပဲဖြစ်ဖြစ်စာအုပ်ပဲဖြစ်ဖြစ်အဲ့မှာတစ်ချက်ပြန်ကြည့်လိုက်ပါเนาะ Okay အဓိကကျွန်တော်ပြောချင်တာ spelling စစ်တဲ့အားသာချက်ကကျွန်တော်တို့ပုံမှန်တိုင်းစာရေးစစ်မယ်ဆိုရင်ကျွန်တော်စာရေးနဲ့တော့ကိစ္စမရှိဘူးပေါ့เนาะစာရေးအများအများကြီးစာအုပ်တွေပါစစ်မယ်ဆိုရင်ကျွန်တော်တို့ဒီတိုင်းလူနဲ့စစ်မယ်ဆိုရင်ကျွန်တော်မျက်စိရှမ်းပြီးတော့ကြံခဲ့တာတွေဖြစ်နိုင်တယ်ပေါ့เนาะမျက်စိရှမ်းပြီးကြံခဲ့တာတွေတချို့စကားလုံးတွေကြံခဲ့တာဖြစ်နိုင်တယ်ပေါ့နော် spelling check နဲ့စစ်မယ်ဆိုရင်တော့ကျွန်တော်တို့မှားနေရရာတွေသူကအကုန်လုံးဖော်ပြပေးရပေါ့နော်သူမတင်ကားတဲ့စကားလုံးတွေအကုန်လုံးကိုဒီမှာဖော်ပြပေးရပေါ့နော်အဲ့တော့ကျွန်တော်တို့ spelling check စစ်မယ်ဆိုရင်တော့ပို့ပြီးတော့တိကျတယ်ပေါ့နော်အမှားကင်းတယ်ပေါ့နော်ပို့ပြီးတော့ကျွန်တော်တို့ရှာဖွေနိုင်တယ်ပေါ့နော်အမှားတွေကိုနော်စကားလုံးမှားတွေပို့ပြီးရှာဖွေနိုင်တယ်ပေါ့နော်တိတိကျရှာဖွေနိုင်တယ်ပေါ့လူကိုယ်တိုင်စစ်မယ်ဆိုရင်တော့ကျွန်တော်တို့တစ်လုံးတစ်လေးကျွန်တော်မျက်စိရှမ်းပြီးကြံခဲ့တာတွေဖြစ်ကောင်းဖြစ်နိုင်ပါတယ်Okay เนาะဒါလည်းကျွန်တော်တို့ spelling ဆက်ရခြင်းအားသာချက်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာ NEDD ဖြစ်နေတဲ့အမှန်ကကျွန်တော်တို့ NEDD ပေါ့နော်ကျွန်တော်တို့ရိုက်ခဲ့တာ NEDD E တစ်လုံးကြံခဲ့ရပါတော့အဲ့ဒါကျွန်တော်ဒါလေးကို select မှတ်လိုက်မယ်เนาะဒါလေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ replace ဆိုတော့ကျွန်တော်နှိပ်လိုက်မယ်เนาะ Okay နှိပ်လိုက်မယ်ဆိုကျွန်တော်တို့ဒီမှာကြည့်လိုက်ပါပြင်ပြီးသွားပြီပေါ့နော် NEDD ဖြစ်သွားပြီ Okay နောက်တစ်ခုသူက select မှတ်ပြထားတယ် industry ရယ်ပေါ့နော်ဒီမှာလည်းကျွန်တော်ကြည့်လိုက်ပါ industry ရယ်เนาะDAS ဖြစ်နေတယ်အမှန်တကယ် INDUSTI ရယ်ပေါ့နော်ဒီအောက်မှာလည်းသူအများကြီးကျွန်တော်ပြပေးထားတယ်เนาะဒါနဲ့အမှန်ကတော့ကျွန်တော်တို့ INDUSTI ရယ်ပေါ့နော်ကိုရိုက်ထားတဲ့စာရဲ့အမှန်ကိုတော့သိရမယ်ပေါ့နော် Okay
okay အဲ့တော့ကျွန်တော် INTUSTI ရယ်ပေါ့နော် okay အဲ့ဒါလေးကိုကျွန်တော်ရေးလိုက်မယ်ပြီးရင်ကျွန်တော် replace နှိပ်လိုက်မယ် okay ဒါပြင်ပြီးသွားပြီနောက်တစ်ခုသူကထပ်ပြင်ခိုင်းတယ်နော်သူကဒီ server ထဲမှာရှိနေတဲ့စကားလုံးမှားတွေအကုန်လုံးသူကတစ်ခုချင်းပြပေးရပါတော့သူမတင်ကားတဲ့စကားလုံးတွေသူအတိတ်ပဲမသိတဲ့စကားလုံးတွေအကုန်လုံးကိုသူပြပေးမှာပဲနော်အဲ့တော့ကျွန်တော်မှားနေရဆိုရင်ကျွန်တော်လိုက်ပြင်လိုက်ပေါ့နော်ဒီမှာ okay နော်okay အဲ့တော့ကျွန်တော်ဒီမှာနောက်တစ်ခုဆက်လက်မှတ်ပြထားတယ်ဒီမှာလည်းကျွန်တော်တို့ပြပေးထားတယ်ဒီ VIE ရယ်ပေါ့နော်အမှန်တကယ်ကျွန်တော်တို့ဒီ VIC ရယ်ပေါ့နော် C တစ်လုံးကြံခဲ့တာအဲ့တော့ကျွန်တော်ဒါလေးကိုဆက်လက်မှတ်လိုက်မယ်နော်ဒီ VIC ရယ်ပေါ့နော် okay အဲ့လေကျွန်တော်ဆက်လက်မှတ်လိုက်မယ်ပြီးရင်ကျွန်တော် replace အောင်နှိပ်လိုက်မယ် okay နော် okay နောက်တစ်ခုကျွန်တော်တို့ဒီမှာ smartphone ပေါ့နော် smartphone ဆိုတာကျွန်တော်တို့ဒီမှာကျွန်တော်တစ်ချက်ကြည့်လိုက်မယ် okay သူက smartphone လည်းသူမသိဘူးပေါ့နော်ဒါကကျွန်တော်တို့ကSMA ကဒီ PHON ရမှန်တယ်ပေါ့နော်ဒီကကျွန်တော်ပြောကြနာမည်တွေမသိရပါဘောเนาะဥပမာကျွန်တော်မောင်တို့ဘာတို့ဇော်တို့ပေါ့เนาะကျွန်တော်အဲ့လိုလူနာမည်ဆိုတော့မသိဘူးရောက်ထုနာမည်ဆိုအတိတ်ပဲမတက်ရောက်တဲ့နာမည်ဆိုသူမသိဘူးပေါ့เนาะစမတ်ဖုန်းဆိုတာကျွန်တော်နာမည်တစ်ခုပေါ့เนาะအဲ့တော့ကျွန်တော်ကသူမသိရတဲ့အတွက်သူတခြားကျွန်တော်အတိတ်ပဲရှိရဲစကားလုံးတွေကိုသူဖော်ပြပြရပါတော့အဲ့တော့ကျွန်တော်တို့ကဒါမှန်လာဖြစ်တဲ့အတွက်ကျွန်တော်ရတာမှန်တယ်ပေါ့နော်စမတ်ဖုန်းကမှန်တယ်ပေါ့နော်ဒါနာမည်ဖြစ်တဲ့အတွက်သူကမသိလို့ပြပြရမှာနော်အဲ့တော့မှန်တယ်ဆိုရင်ကျွန်တော်ပြင်စရာမလိုဘူးမပြင်ဘူးဆိုရင်ကျွန်တော်အင်္ဂနောနှိပ်လိုက်ပါတော့ဒါကိုကျွန်တော်မပြင်ဘူးအင်္ဂနောโอเคနော်အင်္ဂနောနှိပ်လိုက်မယ်ဆိုရင်ကျွန်တော်သူကနောက်တစ်ခုထည့်ရောက်သွားပြီပေါ့နော်နောက်တစ်ခုဆက်လက်မှတ်သွားတယ်ဒီမှာ internet okay INT ဒါလည်းကျွန်တော်စလုံးပေါင်းမှန်တယ်ပေါ့နော် तू ကမသိရတဲ့အတွက်ကျွန်တော်တို့တခြားအတိတ်ပဲတက်ရောက်တဲ့စကားလုံးတွေဖော်ပြပြရအောင် internet နော်ဒီမှာ intermiss ပေါ့နော်ဒါမျိုးတွေကျွန်တော်တို့ तू ဖော်ပြပြရပေါ့နော် okay ဒါကတော့ကျွန်တော်တို့ internet ဆိုလည်းနာမည်ပဲပေါ့နော်နာမည်ဖြစ်တဲ့အတွက် तू ကမသိလို့နောက်ထပ်ကျွန်တော်တို့အတိတ်ပဲတက်ရောက်တဲ့အတိတ်ပဲရှိရကျွန်တော်စကားလုံးလေးကျွန်တော်တို့ဖော်ပြပြရပါတော့okay internet ဆိုတာကျွန်တော်နာမည်ပါနာမည်ဖြစ်တဲ့အတွက်ဒါလည်းမှန်တယ်ပေါ့နော် okay နော်ကျွန်တော်စလုံးမလည်းမှန်တယ်အဲ့တော့ကျွန်တော်တို့ကဒါလေးကိုလည်းကျွန်တော်မပြင်ဘူးပေါ့နော်အင်္ဂနောလုပ်လိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာမရှိတော့ဘူးပေါ့နော်ကျွန်တော်ဒီမှာကျွန်တော်မပြတော့ဘူးဆိုတာကျွန်တော်ပြင်ရမယ့်စာသားကြီးမရှိတော့ဘူးเนาะသူမတင်ကားတဲ့စကားလုံးတွေမရှိတော့တဲ့အတွက်ပြီးသွားပြီပေါ့နော်ကျွန်တော်ဒီမှာမပြတော့ဘူးเนาะဒီမှာကျွန်တော် start နဲ့ကြည့်မယ်မရှိတော့ဘူးเนาะဒီမှာဆိုရင်လည်းကျွန်တော် no spelling error data tab ပေါ့နော် data tab ဆိုပြီးကျွန်တော်ပေါ်နေရပါတော့ no spelling မရှိerrorမရှိတော့ဘူးပေါ့နော်မှားနေတဲ့စကားလုံးတွေမရှိတော့ဘူးပေါ့နော်errorမရှိတော့အဲ့လိုပြရတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်မရှိတော့ဆိုကျွန်တော်ဒါလေးကိုပိတ်လိုက်မှာပေါ့နော်okay အဲ့ကျွန်တော် spelling စစ်ပြီးသွားပြီပေါ့နော် spelling စစ်ပြီးသွားဆိုကျွန်တော်မူလကျွန်တော်ရိုက်ခဲ့နေရအောင်ပုံမှန်တိုင်းနေရာကိုကျွန်တော်ပြန်သွားမှာပေါ့နော်အဲ့ဒါဆိုကျွန်တော်ဒီမှာ edit ကိုပြန်ဝင်မယ်ပြီးရင်ကျွန်တော်ဒီမှာ edit layout ထုတ်သွားမှာပေါ့နော် okay သူ့ shortcut key က control E ပေါ့နော် okay အဲ့လိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော်ပုံမှန်တိုင်းစာရေးတဲ့နေရာကိုပြန်ရောက်သွားပြီပေါ့နော် okay ကျွန်တော်ဒီမှာလည်းစကားလုံးတွေမှန်သွားပြီပေါ့နော်ကျွန်တော်စနပြင်ခဲ့တဲ့ device တို့ပါလို့နော်ဒီမှာဒီ VIC ရဲ့ပေါ့နော်ကျွန်တော်ပြင်ခဲ့တဲ့ဟာတွေအကုန်လုံးကမှန်သွားပြီပေါ့နော်okay ဒါလေးဆိုရင်ကျွန်တော် spelling နဲ့ CV ဖြစ်တဲ့အတွက်ကျွန်တော်စကားလုံးတွေအကုန်လုံးမှန်သွားပြီပေါ့နော် okay နောက်တစ်မျိုးကကျွန်တော်တို့spelling check ပြုလုပ်တဲ့နေရာမှာကျွန်တော်တော့ပြပြ edit ထဲကနေကျွန်တော်တို့ edit story ထဲကိုသွားပြီးရင်ကျွန်တော် utility ကကျွန်တော်တို့ spelling ဆိုတာကိုသွားပါတော့ဒီတိုင်းဆိုတော့ကျွန်တော် utility ကမှိတ်နေပါတော့ဒီထဲကိုသွားတော့မှဒီဟာလေးကလင်းလာတယ်ပေါ့နော်ဒီ spelling နဲ့လင်းလာပါတော့ကျွန်တော်ဒါမျိုးနှစ်ဆင့်သွားရတယ်ပေါ့နော်အဲ့လိုမျိုးမသွားခြင်းဆိုကျွန်တော် spelling check တဲ့နေရာကိုဘယ်လိုမျိုးတန်းသွားလို့ရလဲဆိုတော့ကျွန်တော်အဲ့လို control နဲ့ဆက်လက်မလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ right click နှိပ်လိုက်မယ်နော် right click နှိပ်လိုက်မယ်ဆိုကျွန်တော်ဒီမှာ spelling ဆိုတာပေါ်နေပါတော့okay အဲ့လိုနှိပ်လိုက်မယ်ဆိုကျွန်တော် spelling check တဲ့နေရာကိုတန်းပြီးရောက်သွားပြီနော်ဆိုတော့ကျွန်တော်သွားသလို edit ထဲကနေ story ထဲကိုသွားပြီးရင် utility ထဲကနေကျွန်တော် spelling ကိုသွားအဲ့လိုလုပ်စရာမလိုတော့ဘူးပေါ့နော် okay ကျွန်တော်တို့ဒီ spelling check တဲ့နေရာကိုကျွန်တော်တန်းပြီးရောက်သွားတယ်ပေါ့နော် okay ဒါကတော့ကျွန်တော်တို့အမြန်သွားတဲ့နည်းပေါ့နော် okay အဲ့ကျွန်တော်ပုံမှန်တိုင်းပြန်သွားလိုက်မယ် okay ဒါကတော့ကျွန်တော်ပို့ပြီးတော့မြန်ဆန်တယ်ပေါ့နော် okay ဒီလောက်ဆိုရင်ကျွန်တော်တို့ PageMaker မှာ spelling check ဘယ်လိုပြုလုပ်ရမလဲဆိုတာကိုနားလည်လောက်ပြီးတော့ထင်ပါတယ်နော်ဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရရှိရင်ကျွန်တော်ရဲ့ YouTube comment ဘောက်မှာမေးသွားလို့ရပါတယ် okay ဒီနေ့တော့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာပြန်တွေ့ကြမယ်နော် okay ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါနော်ဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ